အားလုံးပဲမင်္ဂလာပါရှင်ခုလိုမျိုးရာသီမျိုးမှာပေါ့နော်တရက်တီကင်းနေအရန်ပေါ်တယ်လက်ဆက်ဆက်တွေရမ်းများတယ်ဖြစ်တဲ့အတွက်ချိုးကတော့တရက်တီတွေကိုဝယ်ခဲ့ပြီးတော့ပေါ့နော်ဈေးကနေဝယ်ခဲ့ပြီးတော့ဒီတရက်တီတွေကိုစားနဲ့နေပြီးတော့စိန်ထားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်အရန်ကိုစိတ်နာမဲ့ဆိုလို့ရှိရင်ပေါ့နော်ချစ်နဲ့အရန်ကိုစားကောင်းတယ်ပြီးလို့ရှိရင်လည်း2လ3လလောက်ခံတယ်ပေါ့နော်ဒါလေးကိုစိန်ရေးမပါဘဲနဲ့ဒီလိုပဲစားနဲ့နေပြီးတော့စိန်ထားမှဖြစ်တယ်ပေါ့နော်ဒါကြောင့်မို့သူကနှစ်ချမ်းခွဲလိုက်တယ်ရေးစီအောင်ဆေးတယ်ပေါ့နော်နှစ်ပြန်လောက်ဆေးလိုက်တယ်ဆေးပြီးတော့မှတရက်တီကိုနှစ်ချမ်းခွဲတယ်ပြီးလို့ရှိရင်ကိုစားမဲ့အနေတော့တုံးကလေးတွေတုံးလိုက်တယ်ပေါ့နော်အစီတွေထုတ်လိုက်ပြီးတော့တုံးပြီးလို့ရှိရင်သူတို့ကသွားပြီးတော့စားနဲ့နေရမှာဖြစ်တယ်ပေါ့နော်ဒါမှလည်းကြာရှည်စားလို့ရတယ်စားမယ်ဆိုတာနဲ့ပလင်းတွေကဖြစ်เนาะဒါမှမဟုတ်လို့ရှိရင်ကိုတိတ်ထားတဲ့ဘူးတန့်ထဲကဖြစ်ပေါ့နော်ကိုကဇွန်းလေးနဲ့ခတ်ပြီးလို့ရှိရင်အပြင်ထုတ်ပြီးတော့တုတ်စားမလားဒါမှမဟုတ်လို့ရှိရင်လည်းဒီတိုင်းပဲစားမလားပေါ့နော်စားလို့ရပါတယ်ဒါကြောင့်မို့ခုလိုမျိုးတရက်တီလေးတွေကိုပေါ့နော်ဈေးကနေ20ဘူးလောက်ပဲရှိတယ်ပေါ့နော်ဝယ်လာခဲ့တာတရက်တီအများကြီးရတယ်ပေါ့နော်ဒါကြောင့်မို့ဘာလို့ရမှမသိဖြစ်နေတဲ့အတွက်ချူကတော့ခုလိုမျိုးစားနဲ့နေပြီးတော့ပေါ့နော်တိတ်ထားမှာဖြစ်ပါတယ်အဲကြောင့်မို့တရက်တီလေးတွေနှစ်ချမ်းပဲအစီတွေထုံမယ်ရေစင်အောင်ဆေးမယ်ပြီးလို့ရှိရင်တော့ဒါလေးတွေကိုစားနဲ့တွားပြီးတော့တနေ့ရမှာဖြစ်တယ်ပေါ့နော်ခုဆိုရင်စားပေါ့နော်စားကိုထည့်မယ်စားချိုကဇွန်းနဲ့2ဆွန်းလောက်ထည့်လိုက်တယ်ပေါ့နော်2ဆွန်းမလောက်ထည့်လိုက်ပါတယ်ပြီးရင်နှံ့နေအောင်တွားပြီးတော့နေမှာဖြစ်တယ်ဒါကတော့ထည့်ရေထည့်စရာမလိုဘူးပေါ့နော်စားတစ်မျိုးတည်းနဲ့ပဲချိုတို့ကတွားနေတာပေါ့နော်သမီးလေးကလည်းသူကလည်းစားချင်တယ်ဆိုလို့ပေါ့နော်အဲ့ဒါသူ့ကိုလည်းနေပြီးသားတရက်တီလေးကိုပေါ့နော်ထည့်ပြီးတော့ကျွေးလိုက်ရပါသေးတယ်သူကလည်းတက်တီစားချင်တယ်အရန်လည်းရှုပ်တယ်ပေါ့နော်ဒါကြောင့်မို့ဘေးနောက်မှာအမြဲတမ်းသမီးလေးနဲ့ဖြစ်နေတာကိုပေါ့နော်ကြီးစုပေးရတဲ့လူတွေပြစ်စစ်နောက်တယ်ဆိုရင်လည်းတောင်းပန်ပါတယ်နော်ခုလိုမျိုးပလင်းတန်နဲ့မှထည့်တယ်ပေါ့နော်ချိုကတော့ပလင်းတစ်လုံးဘူးတစ်လုံးပေါ့နော်ထည့်ဖြစ်သွားပါတယ်ဒါကိုရေလုံးဝမထည့်ပါဘူးနော်ကိုစားတဲ့ချိန်ကြမှာပဲကိုကဇွန်းလေးနဲ့ခတ်ပြီးတော့လိုတလောက်ယူပြီးတော့စားလို့ရတယ်ပေါ့နော်ဒါပေမဲ့ဇွန်းကိုလည်းတန်လေးထားမှဖြစ်မှာပေါ့နော်ကြာရှည်ခံရအောင်ပေါ့နော်ဇွန်းမတန့်ဘူးဆိုလို့ရှိရင်လည်းမှုတက်သွားနိုင်တယ်ပေါ့နော်ဒီချိန်မှာကိုကထည့်ပြီးလို့ရှိရင်လည်းအဖုံးကိုလုံးနေအောင်ပိတ်ထားရမှာပေါ့နော်ဒါကဒီစားနဲ့နေပြီးသွားပြီဆိုလို့ရှိရင်2ရက်3ရက်လောက်နေရနေစပြီးတော့စားလို့ရပါတယ်ဒီစားတွေကတရက်ဒီတဲကိုပေါ့နော်အကုန်လုံးစိတ်ဝင်သွားပြီးတော့အရန်စားကောင်းတယ်ပေါ့နော်ကဲကိုကအချိုကြိုက်တယ်ဆိုရင်ဒီထဲမှာတကြားပါထည့်လို့ရတယ်ပေါ့နော်ချိုကတော့တကြားမထည့်ပါဘူးစားတစ်မျိုးပဲထည့်တယ်ပေါ့နော်ချိုကချင်စားချင်လို့ပေါ့နော်ခုလိုတရက်တီပေါ်တဲ့ရာသီမှာပေါ့နော်ဒီလိုမျိုးလေးလှုပ်စားမယ်ဆိုရင်လည်းအဆင်ပြေတယ်ဒါမှမဟုတ်လို့ရှိရင်ဒီတိုင်းပဲထားမယ်ဆိုလို့ရှိရင်တရက်တီကမခံဘူးပေါ့နော်နေရလည်းအရန်ပြင်းတာဖြစ်တဲ့အတွက်တရက်တီတွေကနွန်းသွားပြီးတော့စားလို့လုံးဝစားလို့အဆင်မပြေတော့ဘူးပေါ့နော်ဒါကြောင့်မို့ချိုကဒါကိုတို့စားမှုဝယ်ခဲ့တယ်ဆိုပေမဲ့စားမကုန်ဖြစ်တယ်ပေါ့နော်ဒါကြောင့်မို့ချိုကစားနဲ့နေထားချင်းဖြစ်ပါတယ်အရန်နဲ့စားကောင်းတယ်ချစ်တဲ့ခင်ချင်းတို့လည်းအရန်လှုပ်စားကြပါနော်ချိုရဲ့ဗီဒီယိုလေးတွေအားလုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံး